ကဲဒီနေ့တောင်းကိုပုံမြင်လေးပြောပြမယ်။ဘာလေးပြောပြမယ်။ပုံမြင်လေးပြောပြမယ်။အဲ့ဒီပုံမြင်လေးကဘာပုံမြင်လေးလဲဆိုတော့အမြောက်ကြိုက်သူတဲ့။ပုံမြင်နာမည်ကဘာလဲလဲ။အမြောက်ကြိုက်သူ။မြောက်ကြိုက်ကြိုက်သူဟုတ်ပြီ။ဒါဆိုရင်ပုံလေးကိုအရင်ကြည့်လိုက်ရအောင်။ပုံထဲမှာဘာတွေပါလဲ။တားမြင်တာကိုအကုန်ပြောရအောင်။တစ်ပင်ပါ။တစ်ပင်ပါတယ်ဟုတ်တယ်။မြေခွေးပါ။အဲ့မြေခွေးပါတယ်ဟုတ်တာပေါ့ကြီးကန်းပါအော်ကြီးကန်းပါတယ်ဟုတ်တယ်ဟဲ့လားဒါပဲမြင်တယ်ပေါ့ဟုတ်ပြီဒါမြင်တာကတစ်ပင်ပါတယ်ကြီးကန်းပါတယ်မြေခွေးပါတယ်အဲ့ဒါမြင်တယ်ဟုတ်ပြီဒါဆိုရေးဆရာမကပုံမြင်လေးကိုစာပြီးပြောပြမယ်နော်ဇာနာတာနော်ကြီးတကောင်ဟာအိမ်တအိမ်ကနေအသားတုံးတတုံးကိုကိုက်ချီလာပြီးတော့တစ်ခိုင်းမှာနားနေတယ်ဘာကိုကြိုက်ချီလာပြီးတော့အသားတော့တော့အသားတော့တတော်ကိုကြိုက်ချီလာပြီးတော့တေခိုင်းမှာနားနေတယ်ဆိုတော့ကြီးရဲ့ပါဇက်ထဲမှာဘာပါလဲအသားတော့ဘာပါလဲအသားတော့ပါနေတယ်ဟုတ်ပြီနော်ကဲဆက်ပြောမယ်အဲ့ဒီတစ်ပင်ရဲ့အောက်မှာမြေခွေးတကောင်ထိုင်နေတယ်တဲ့ဘသူထိုင်နေတယ်မြေခွေးတကောင်ဟုတ်ပြီမြေခွေးကတဲ့ကြီးကကြိုက်ချီလာတဲ့အသားတော့ကိုตุซาจินสิทธิ์ดิปอลาเด้บาผิดละเด้ตุซาจินสิทธิ์ดิปอลาเอปอลาโลจี้ชิเดติเปนบอกูม่อจีบิรอเด้เมยกวยกาเปียวไลเด้อะชวยจี้ติฮาเอลอนหล่ปาเด้แง่ตะกองผิดปาเด้อะชวยเยอะตันฮาเอลอนตายาหล่ปาเด้อะชวยเยอะตันโกจ้าจินหล่ปาเด้ลูกမြေခွေးကပြောလိုက်တယ်မြေခွေးကဘယ်လိုပြောလိုက်လဲသူ့ရဲ့အတန်ကိုကြားကြည့်သူ့ရဲ့အတန်ကိုကြားကြည့်ပါတယ်လို့ပြောလိုက်တယ်ဒါဆိုရင်သူ့ရဲ့အတန်ကိုကြားကြည့်ပါတယ်လို့ပြောလိုက်တော့ကြီးကဘယ်လိုဖြစ်သွားမယ်ထင်လဲပျော်ပျော်သွားမယ်ထင်တယ်ဒါဆိုရင်ပျော်သွားမယ်ထင်ပြီးတော့ကြီးကသူ့အတန်ကိုထွက်ပြမလားထွက်မပြဘူးလားထွက်ပြအဲ့ဆိုကြီးអော်တာဘယ်လိုអော်လို့သိလာတာကြီးကဘယ်လိုអော်ကြီးရဲ့အတန်အာအာအာလို့អော်တယ်အဲ့ဒါဘသူကអော်တာကြီးကဒါဆိုရင်ညီကွေးကပြောလိုက်တယ်ပြန်ပြောမယ်အသင်ဟာအလုံးလှပတယ်ငှက်တကောင်ဆိုကြီးကလှတယ်လှကြီးကဘလို့ကြီးလို့ကြီးရဲ့အယောင်ကဘလို့ကြီးလို့အမဲရောင်ねအမဲရောင်ကြီးဟုတ်တယ်အမဲရောင်ကြီးဟုတ်တယ်ဒါပေမဲ့ညီကွေးကကြတော့သင်ဟာအလုံးလှပတယ်ငှက်တကောင်မှာအွှွေရဲ့အတန်ကအလုံးตายရတယ်အရှွေရဲ့အတန်ကိုကြားကျင်လာပါတယ်လို့ပြောတော့ကြီးကဘာဖြစ်သွားတော့ပြောလိုက်ပျော်တယ်ဝမ်းသာသွားတယ်ဝမ်းသာသွားတယ်ဆိုတော့ကြီးကမြေခွေးမြောက်ပင့်ဆိုတဲ့ဇာကားကိုတကယ်ထင်သွားတယ်မြေခွေးကမြောက်ပင့်ပြီးပြောတဲ့ဇာကားကိုဘာဖြစ်သွားတော့တကယ်ထင်သွားတယ်ဘယ်သူကထင်လားကြီးကကြီးကတကယ်ထင်ပြီးတော့ तू ကအမှတ်မထင် तू ကအဲ့လိုလေးလေမြောက်ပင့်လေပြောလိုက်တော့ तू ကတကယ်ထင်ပြီးတော့ तू ကအမှတ်မထင်အာလို့អော်လိုက်တယ်ဘယ်လိုអော်လိုက်တယ်အာအဲ့လိုអော်လိုက်တာ ਨੇ တပြိုင်တည်းတည်းဘာဖြစ်သွားမယ်ထင်လဲစာသွားဘာစာသွားမှာတော့အသားလုံးရောဟုတ်တယ်အသားလုံးရောဘာဖြစ်သွားမှာတော့သူကအဲမြေခွေးပစာတဲ့ဝင်သွားអូမြေခွေးပစာတဲ့ဝင်သွားမှာလားអូဟုတ်တာဗောမှန်တာဗောကဲအဲ့လိုអော်လိုက်တာ ਨੇ တပြိုင်တည်းတည်းဘယ်သူမှကြိုက်ချီထားရတော့ကြီးမှကြိုက်ချီထားတဲ့အသားတော့ကတစ်ပေအောက်ကိုဘုတ်ဆိုကြသွားတယ်အဲကြသွားတော့ကြတော့ဘသူဝမ်းတာသွားမလဲဘသူဝမ်းတာသွားမလဲမြေခွေးလေးကဝမ်းတာသွားမယ်ဘသူဝမ်းတာသွားမလဲမြေခွေးကဝမ်းတာသွားတယ်ဒါဆိုရင်မြေခွေးကအဲ့လိုကြတဲ့တပြိုင်တည်းအသားတော့ဘာဖြစ်သွားပြီရောဖြူဝိုင်းအဲသားတော့စားကျင်နေတဲ့မြေခွေးကတပြိုင်တည်းတစ်ခါတည်းအဲ့ဒီအသားတော့ကိုကောက်ချီပြီးတော့တူနေတဲ့တွင်းထဲကိုဝင်ပြေးပါတဲ့ကွယ်ဘသူကဝင်ပြေးသွားတာရောမြေခွေးအဲမြေခွေးကဝင်ပြေးသွားတယ်အဲမြေခွေးကဝင်ပြေးသွားတယ်အဲ့နဲ့ဒါဆိုရင်တားတို့ရောတားဆိုရင်ရောသူတပားမြောက်ပြေးပြောတဲ့စကားကိုတေးတေးချာချာစဉ်းစားပြီးမှယုံမလားမစဉ်းစားဘဲနဲ့ယုံမလားတေးတေးချာချာစဉ်းစားယူမှတော့အဲတေးတေးချာချာစဉ်းစားပြီးမှယုံမသိကြလားသိရအဲဟုတ်ပြီဒါဆိုရင်အဲ့လိုမျိုး तू ကမြေခွေးပြောလိုက်တဲ့မြောက်ပြေးနဲ့အတန်နဲ့ तू ကတကယ်ထင်းပြီးပြောလိုက်တော့သူ့အစာဘု து အစာဖြစ်သွားကြီးရဲ့အစာကဘု து အစာဖြစ်သွား
မြေခွေးရဲ့အစာမြေခွေးအစာဖြစ်သွားပြီဒါဆိုရင်ကြီးကိုက်ချီလာတဲ့အကြီးကဘာကြီးလဲအသာတော်ကြီးအသာတော်ကြီးဒါဆိုရင်မြေခွေးကကြီးကိုဘလို့ပြောလိုက်တာလဲနေကအရန်လာပြီတဲ့အေးနေတာအရန်ကောင်းတယ်အဲ့နေတဲ့အရန်ကောင်းတယ်အဲ့ဒါကြောင့်မလို့ငါနားဟုတ်အဲ့ငါနားထောင်ကြည့်မယ်လို့ပြောလိုက်တယ်အဲ့အဲ့ဆိုတော့မြေခွေးကကြီးကိုဘာကြောင့်မြှောက်ပြပြောရတာအဲ့လိုပြောလိုက်တာလေအသားဟားကျင်လို့အသားတော့စားကျင်လို့ဒါဆိုရင်တားလာအဲ့ဒီနေရာမှာကြီးနေရာမှာဆိုရင်တားဘယ်လိုလုပ်မလဲတော့ဘေးဘူးဘေးဘူးအေးကြလားတေချာကြည့်ပြီးမှလို့အော်တေချာကြည့်ပြီးမှလုပ်မှာအော်ဟုတ်ပါပြီဒါဆိုရင်မြေခွေးကိုတော့တားသဘောကြလားကြောက်ဘာဖြစ်လို့လဲလူယူွာလူယူသွားတာလိန်ညာလိန်ညာတယ်လိန်ညာပြီးတော့အစားကိုဘာလုပ်သွားလူယူပြီးတော့လူယူပြီးတော့စားတယ်ဒါအဲ့ဆိုမြေခွေးနေရာမှာဆိုမြေခွေးရဲ့အပြူမူဒါကြိုက်လားမကြိုက်ဘူးလားကြိုက်မကြိုက်ဘူးဒါဆိုရင်ဒါဟာကြီးလို့လဲမြောက်ပေပြောခံနေလားမပြောခံဘူးမပြောခံဘူးအဲ့လိုပြောခံလာရပြီဆိုရင်စိတ်လို့စိတ်တို့မှာဟုတ်ပြီတမ်းယူယုံမှာလားမယုံစဉ်းစားမှာလားစဉ်းစားအော်စဉ်းစားမှာသိကြရဲ့နော်ဒါဆိုရင်ဒီပုံမြင်လေးကဘာရဲ့တော့မြောက်တဲ့လူပုံနားလဲမလားနားလဲโอเคသူများတွေမြောက်ပင်ပြောတိုင်းမယုံပါဘူးဟုတ်ပြီနော်သူများကိုလည်းလိန်ညာပြီးတော့မြောက်ပင်ကိုကပြောရမှာလားမပြောရမပြောရဘူးမြေခွေးလိုလည်းလိန်ညာပြီးတော့မြောက်ပင်မပြောရသလိုကြီးလိုလည်းမပြောရကြီးလိုလည်းသူများမြောက်ပင်တာကိုတက်ပြီးတော့မယုံနဲ့မယုံနဲ့တည်သွားပြီနော်အမြောက်ကြိုက်သူပုံမြင်နားထောင်ပြီးတည်သွားပြီနော်တည်ပါတည်သွားပြီဒါဆိုဒါပါပဲ